ကျွန်တော်တို့ဖွဲ့နေရဒီကမိသားအိမ်တော်စုတွေကိုမိသားစုတွေအားလုံးမဘုံနေနေကိစ္စတွေဒီတမိုးနဲ့အရာကိစ္စတွေနဲ့အကုန်လုံးအပွဲဆုံးကွင်းစင်းကိုစစ်စစ်ပြီးတော့မှလာပြီးဆောင်ရွက်ပြတာဖြစ်ပါတယ်ကျွန်တော်တို့ဖွဲ့အနေနဲ့ဒီကမိသားအိမ်တော်စုတွေကိုမိသားစုတွေအားလုံးမဘုံနေအိမ်တော်စုတွေအားစားဖြင့်ဒီကထားပြီးဆောင်ရွက်ပြမှာဖြစ်ပါတယ်အော်ဟုတ်တယ်ဘာလို့ဖာဒီမဘုံနေလို့ဘူးလား အဝိတိုင်းလေးပါလိမ့်လားကျွန်တော်တို့အဲ့လိုမျိုးမတိတဲ့မရှိတဲ့လူတွေကိုလည်းအထံပြီးတော့တစ်ဆင့်တစ်ကားတစ်ဆင့်တာလည်းပြောပြီးတော့ဆက်ပြီးဆောင်ရွက်ပေးပါမယ်ပြီးရင်ကျွန်တော်တို့ပုံစံဖြည့်တာတွေသွေးစစ်တာတွေစသဖြင့်ကျွန်တော်တို့အားလုံးဆောင်ရွက်ပေးပါမယ်ဆောင်ရွက်ပြီးတဲ့အခါမှာလည်းကျွန်တော်တို့တရားတွေတပ်ဖို့နေနေအားလုံးကျွန်တော်တို့ကညနေလောက်ကရုံကျွန်တို့တရားဆိုင်ဝန်ထမ်းတွေ
ကရင်တိုင်းသားလည်းမြန်မာနိုင်ငံသားပါပဲကချင်တိုင်းသားလည်းမြန်မာနိုင်ငံသားပါပဲအဲဒီတော့ကျွန်တော်တို့နိုင်ငံသားဖြစ်တဲ့အတွက်နိုင်ငံသားအခွင့်အရေးကိုပြေဝရရှိဖို့လိုပါတယ်တချို့ကိစ္စတွေမှာတစ်ဖက်ထိုင်းနိုင်ငံနဲ့ထိစပ်နေတဲ့အတွက်ကျွန်တော်တို့တိုင်းနာပြည်သူတွေကအခက်အခဲတွေမျိုးစုံနဲ့ကြော်ဖြတ်ပြီးတော့မှအလုပ်လုပ်ရတဲ့အခါမှာတရားဝင်လမ်းကြောင်းနဲ့လောရတာရှိသလိုတရားဝင်လမ်းကြောင်းနဲ့လောရတာရှိပါတယ်အဲ့လိုရှိတဲ့အခါမှာတရားဝင်လမ်းကြောင်းနဲ့သွားတဲ့အကြောင်းအရာအခြေခံအချက်လက်တဲ့အဓိကအုံမြစ်ပြီးအင်တော်ဝူပြားနဲ့မှတ်ပုံတွေရှိဖို့ပါအဲ့ဒီတော့အင်တော်ဝူပြားမှတ်ပုံတွေရှိတဲ့ကာလတစ်လျှောက်မှာလဲကျွန်တော်တို့သတင်းတွေကြားနေပါတယ်တစ်ဖက်နိုင်ငံမှာရေရဖန်းတာပလေကဖန်းတာစသဖြင့်ဒီဖန်းစည်းခြင်းတွေကိုရှောင်ရှားနိုင်အောင်ကိုယ်တိတ်ခါရှိရှိနဲ့ကိုယ်နိုင်ငံသားအဖြစ်နဲ့တရားဝင်သွားလာလုပ်ကိုင်နိုင်အောင်အခြေခံလိုအပ်ချက်ကတော့အင်တော်ဝူပြားနဲ့မှတ်ပုံတွေလိုပါတယ်အဲ့ဒီတော့ကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့ဒေသပြည်သူလူထုတွေဒီအကြောင်းမျိုးမျိုးအခက်အခဲကြောင့်ဒီလွန်တာပဲဖြစ်ဖြစ်တောင်ရလုံနေရင်လည်းမတွေ့တာပဲဖြစ်ဖြစ်မှတ်ဖို့နေရုံးနယ်ဖွဲ့လာရောက်လုပ်ပေးတဲ့အခါမှာခက်ခဲရှိပါလိမ့်မယ်ဒီလိုရှိတဲ့အခါမှာလည်းကြံခဲ့တဲ့လူတွေကိုကျွန်တော်တို့ကအိနေရရောက်လာရောက်ဆောင်ရွက်ပေးခြင်းဖြစ်ပါတယ်ဒါကြောင့်ကြံခဲ့တဲ့လူတွေလည်းပြောပါအကြောင်းမျိုးမျိုးကြောင့်မလာနိုင်ခဲ့ဘူးတမ်းမိုက်ကြောင့်လည်းကောင်းခီးလုံလို့တော့လည်းကောင်းမလာဖြစ်ခဲ့တဲ့ဘူးဆိုရင်တော့မှကျွန်တော်တို့စီကိုသဆိုင်ရာစီးဖွဲ့တွေနဲ့ချိတ်ဆက်ငင်းချင်းဖွဲ့စည်းတွေနဲ့ချိတ်ဆက်ပြီးတော့လာရောက်ဆောင်ရွက်ပေးပြီးပုံပါတယ်ကျွန်တော်တို့လည်းတက်နိုင်လို့အားလုံးကူညီဆောင်ရွက်ပေးပါမယ်လို့ရည်ပြုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒီရုံးဖွဲ့တွေကနေပြီးတော့ဒီကပါတီတို့မို့တော့တိတ်နားလဲမှာမဟုတ်ဘူးအခြေခံစဉ်းစားရရဘိုးဘေးပြည်ပင်ဘိုးဘွားအစသဆိုင်ရာကြီးခဲ့တဲ့တစင်တိုးရုပ်စုစစ်တာအစပေါ်လုံးလုံးဝရောင်းဝန်ကူဆောင်ရပေးပါဒီဘက်ကပါတီတို့အမိုးတို့နားမလဲတဲ့ကိစ္စတွေမှန်တယ်များလို့တက်နိုင်လို့နားလဲအောင်ရှင်းပြပါဟိုအားလုံးဒီကပါတီတို့အမိုးတို့ရတဲ့ဒီလုံးခွဲနဲ့စဉ်းစားဖြေမဲ့ဟာတွေကိုဆောင်ရတဲ့အခါမှာဟိုစိတ်ရှည်လက်ရှည်လေးနဲ့ပြောပြပြီးတော့မှတစ်ခေါက်ဆိုတစ်ခေါက်လာရုံးနဲ့အောင်ဆင်ပြီးအောင်ဟိုဆောင်ရပေးတော့မှာဖြစ်ပါတယ်ဟိုမိုးတို့ပါတီတို့လည်းဒီဘက်မှာလာသွားလာတယ်ခက်ခဲပါတယ်အဲ့တော့တစ်ခေါက်တို့တစ်ခေါက်ဆင်ပြအောင်ကျွန်တော်တို့ဝိုင်းယူဆောင်ရွက်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဘုကျော်နာမည်ပြောကြလဲစောတာစောတာစောတာဘုကျော်ဝတ်ထားရလားဝတ်ထားဘုကျော်အဖေနာမည်ပြောကြလဲဘုကျော်လေဘုကျော်လေအမေနာမည်မတော်တိတ်မတော်တိတ်မကျော်အဖေရဲ့အဖေနာမည်သိလားအဖိုးနာမည်ပေါ့မကျော်ဖိုးနာမည်ဖိုးနာမည်သိရဖိုးနာမည်မသိဘူးဖိုးပြောတာကြားပြီအဖွားနာမည်ပေါ့ဖိုးနာမည်မသိဘူးမိမရောအမေဘက်အဖေရောအမေဘက်အဖိုးဘယ်ကဖိုးလားဖိုးနာမည်သိလားဘာလို့ဘာလို့အဖွားဖွားနာမည်ရောဒုညာစေဒုညာစေမတော်ဘာတွေးရတည်လားကင်းတွေးကင်းတွေးရကင်းတွေးပြောတာမဟုတ်ဘူးမတော်တွေးအောင်စုပြောတာတွေးအောင်စု A ရှိတယ် B ရှိတယ် O တွေးရှိတယ်အဲ့ဒီတွေးအောင်စုပြောတာမတော်အဲ့ဒါတည်လားမတည်လားမတည်ရင်မှဆရာမကြီးကြီးမှအရင်တစ်ချက်တော့ဆေးလိုက်နော်ကဲမတော်ဟာဒါမတော်လားမဟုတ်ဘူးလားဟမ်မမမဟုတ်ကျွန်တော်မောက်နိုင်လာလို့အခုကိုထားထားထားရအောင်အခုကမ်းမလို့ပေါ့လေနာမည်ကထွန်းလူထွန်းလူဟုတ်ပါဘူးထွန်းလူအဖေနာမည်ဖေနာမည်ဥတုတ်ကြီးဥတုတ်ကြီး
ตอชาคงอะพูนะแมอภิบาอภิอภิอะกูอะอภิอะอภิอะพูนะแมอุลาจออุลาจออะพอนะแมอะพอก็ดอมะเซนดอเซนละดอมะปูดอซาพิวดอซัญญะโมเลอะกูจนเราก็อะพอ 500อยู่ได้จนเอาอพ่อ500ไปยอมมาจนเราเลยไม่ติดอยู่เลยจนเราว่าแต่ลุยพี่ผิดอ่ะจนเอาอพ่อไม่มา500เราอยู่ซ้อมมาซ้อมไปลักขอไปกว่าเอาอยู่ๆๆจนเราอเสียไปแล้วเที่ยวแล้วเนาะอ้อเอาพูดตุยเอาพาตุยเลยตุยอยู่ไม่ติดอยู่ไม่ติดแล้วตัวมากูก็เสียว่ามาเสร็จตัวเสร็จแล้วเนาะพี่เสร็จแล้วเดี๋ยวพี่เนาะพอๆแกเนาะ เนาะน้องเนี่ยไม่รู้ป่ะล่ะเข็มโมก็เข็มโมอภินามะอภินาอูดูอูดูอมีนามะอมีนามะมาอูอะพูนะแม่อภิบะกะอะพูเสบะอะกัวรอไม่ตุยเอาตีไว้นะเพะในยาวตะลงตีอะพูอะกัวอะมานามะขอเราจาอยู่เฉ็ดตามูเฉ็ดตามปาไปจาอยู่เฉ็ดตามู เช็ดตามูเช็ดตามปลาเช็ดตามปลาอมีบะกะพี่อ๋ออมีเวอะพี่อ่ะรอมีเวอะพูอ่ะพูอ่ะสวยเว้ยสวยเว้ยอะพอได้มั้ยอะพอดูสวยดูสวยอะน้อตุยอ่ะพอตุยอยู่สิเลยตุยอ่ะรอสีกันมาปูตะเสดอ่ะรอเสี่ยม้าดิเปล่าอ่ะรอเอตุยรู้เปล่าล่ะเว้ยเออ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 
我老婆呢，看门呢，马宝店也回来耶，哎，那就是老回来耶，搞老结束点呢，路。好嘞，好嘞，好嘞。那么着啦，走开。那就那个过来。那那没个了，我的，我毛姐。你毛姐？我毛姐。我做阿平的妹。阿平的妹了，你姐姐。 อันนี้นะแม่นะแม่เราเราเป็นมาโมโจอภิเอภิบอกโมโจฟูฟูนั่นแหละอ๋อเงี้ยเดี๋ยวเราไม่ตีเราฟูตีเราฟูฟูพอนั่นแหละจ้าพี่ฮะไม่ตีเราฟูโอ้เงี้ยเงี้ยเลยนะตีเราฟูแค่เงี้ยไม่ตีฟูเนาะอันนี้แบบอภิฟูนั่นแหละ คนนั้นแม่เราไอ้เราไว้ใจว่าเป็นที่เราไม่ได้พอเรื่องที่ไม่ที่พูดดูด้วยเราไม่จบตัวยูจูบไม่จบมาที่เลยโอ้จะขาดเราดูเสียดีมาตัดเสียเราเอ็งตีตัวลูกเพื่อจะเจอได้ไหมเอาไปยาวยังไม่จบยาวยังจะตีเราเนาะเอาไปยาวเลยมาจบละดีดี อดีตนี่ยังไม่รู้เขาเลยเอ้ยบ้านนั่นไหมอดีตนี่ยังไหมอ๋อเจ้านั่นไหมล่ะบ้านมาลูล่ะกินยังรู้ล่ะกินยังรู้เลยยากเป็นมาลูเลยยากแต่ไม่มีมาลูสิล่ะมีมาลูสิได้มีมาลูจ้ะเออมีมาลูว่าโซ่ไม่ออกโซ่ไม่ออกอดีตนี่ยังไหมเปียอู้อัปปันเช่ อันนี้นะแม่อ๋อเมนามะโดริดิโอโดริดิโออดีตอภูอภีเอภีวะอดีตอภีเอภีคุณนั่นแหละอภีเอภีอดีตคุณนั่นแหละอภีเอภีอภีมามาไม่หรอกพ่อนั่นแหละพ่อนั่นแหละพ่อนั่นแหละมามาไม่หรอก อันนี้แบบผู้ที่อันนี้ว่าต่อไปผู้สูงวิ่งโอ้หวยไวอ่ะตรงไงเนี่ยฟ้าเลยตีนะเอ้ยฟ้าเลยเป็นตีฟ้าหน้ามันเป็นเลือดยาแก้วอะไรผู้ฟ้าเราไม่ใช่ไม่ใช่แก้วเออตีมันมีรู้ว่าเทพเวียนเราอันนี้ตัวเอวซูบาดด้วยเนี่ยฮะอันนี้ตัวตัวเอวซูตัวเอวซู
ตัวมิวซาเอซีแล้วบีซีแล้วอ่ะสิอ่าซีซั่นซิ่วเลยดิบ่ลงไม่เสียมาแหละโหเสียเตียเปล่าล่ะเอนอกเตียเปล่าล่ะบีเลยเดี๋ยวมาสีด้วยบ่อ่า